Andava voi. Andava. Ce l'ho domenica. Comunque, se c'è una cosa, ti pare di cui le si americana New York ci sai, le mafie, New York, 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 လူများတုံးတက်ယူဆတင်ကြလိုပါတယ်ခင်ဗျာ။ဒါများကျွန်တော်တို့ညွှန်နေတဲ့နိုင်ငံသားတွေမှာကိုဆိုးထုံးကိုထုံးမြအောင်အစရှိတဲ့ခြေလက်ရှိနိုင်ငံရေးအင်အားစုကျောင်းသားဆယ်ဦးနဲ့လူလူပေါင်းတော်ဆန်းစုကြီးတွေ့တဲ့တဲ့ကိုကျွန်တော်တို့ဒီကနေပြီးတော့မိန့်ခင်ပြောင်းစုံကနေကျွန်တော်တို့ဒါကိုအားပါရရသူစုလိုက်ပါတယ်။ဒါဖြစ်တဲ့နဲ့တဲ့မှာဒီနေရာမှာလည်းတော်ဆန်းစုကြီးကတော်ဆန်းစုကြီးကိ
ไอ้ชาติกรรมจะเราจำไม่ได้หรอกอีป้าไหนเนี่ยตดดอในไหนเนี่ยสิตดสุออนซันสุจินี่ยุบออกไปเส้นตัวล่ะปูซันนี่ตดดอในไหนเนี่ยมาแค่ด้านน่ะแต่ก็ตดดอไอ้เปียนป้าไหนเนี่ยสิไอ้ตดดอเปียนป้าไหนเนี่ยมา88ตุชาโลชาตะจาตุอเนกตุดอนซันสุจิเนี่ยเปลี่ยนไปเอาไว้มั้ยအဲ့တော့ထောက်တယ်ဒါပေမဲ့ပြပနိုင်ငံကြီးတို့တော့ပြပနိုင်ငံကြီးမှာတော့ဒိုင်အလော့ဆိုတဲ့ခြေရန်ပုံပေါ်မှာတွားမယ်တော့ဆန်းစုကြည့်ဒါအပြင်ဒေါ်စုကနေပြီးတော့ဒီကျွန်တော်တို့ချက်ချက်တွေကိုဟိုကျွန်တော်တို့ဟိုကပေါ့မိတ်ကြပါတယ်ဟိုအကြံဉာဏ်ပေးပါတယ်ကျွန်တော်တို့လက်ရှိတွားနေနေမြန်မာနိုင်ငံရဲ့တံခိုးကဖြစ်နေတာကျွန်တော်တို့ဒီမိုကရေစီအင်အားစုတစ်ခုလည်းတို့တော့ပြတော့ပါတယ်မလုံးတော့ပါဘူးလေတမ်းမတော်ကပါမရဒါကြောင့်ကျွန်တော်တို့အားလုံးကနိုင်ငံရဲ့အင်အားစုကတမ်းမတော်နဲ့မှတွဲပြီးတော့ရဲဝန်လုပ်ဖို့လို့ရဲဆိုတဲ့အကြောင်းကိုဒေါ်ဆန်းစုကြည်သူ့ရဲ့ strategy မှာပြောချတာပါပါဒါကိုလည်းချစ်တဲ့ချစ်တရားလည်းသဘောတူတယ်ဆိုတဲ့အတွက်ကြောင့်ဝမ်းသာရဲ့ဒါကြောင့်ကျွန်တော်တို့ရဲ့တိုင်းပြည်ရဲ့အနာဂတ်ကနိုင်ငံရေးဒီမိုကရေစီအားစုကိုနောက်ဆုံးထွက်တော်ထဲမှာဗျာကျွန်တော်တို့ NLD ရော MDF ရော88ဒီရောတနင်္ဂနွေပြည်ပါတီရောတခါညာပါတီရောအားလုံးပေါင်းပြီးတော့သူ့အတွက်ထွက်တော်ထဲမှာညီမုံမှုသဘောတော်ဖွဲ့တော့ရှိတယ်ဒီကနေ့တော့တော့မှညာလို့နေလာကောင်းတွေ့နေရတယ်ပြပနိုင်ငံရေးမှာလည်းမကြခင်မှာမင်းကိုယ်တိုင်ကိုကြီးစားတဲ့ကိုထိပ်ပြစားတဲ့ခြေစစ်တောင်းတော့တော့လွတ်လာမယ်လို့တင်းနေတယ်ကျွန်တော်ကြားနေပါပြီမကြတော့ပါဘူးအဲလွတ်လာမယ်ဆိုလို့ရှိရင်ကျွန်တော်အကြံဉာဏ်ပေးနေပါတယ်ခြေစစ်ကိုမင်းကိုယ်တိုင်ကိုကြီးစားတဲ့ဒီပြည်မှာခြေစစ်နိုင်ငံရေးအားစုကိုကြီးစားကြောင်းတော့ကိုချိုးထွန်းတော့အကုန်လုံးကိုကျွန်တော်အကြံပေးနေပါတယ်ဒေါ်ဆန်းစုကြည်လူလူကောင်းဆောင်ဒေါ်ဆန်းစုကြည်တွားနေတယ်ဒီနေ့လွတ်တော်မှာတစ်ဆင့်ဖြတ်တန်းပြီးတော့ဒါရုပ်ောက်ဘက်ဖြတ်တန်းပြီးလွတ်တော်တွေတွားမယ်ဆိုတဲ့ဟာကတော်ဆန်းစုကြည်ကတော့တော်တယ်ဒီအစိုးရဖွဲ့နိုင်ဖို့အာဏာရနိုင်ဖို့ဆိုတဲ့ဟာကိုလုံးဝမတော်ပါဘူးတော်တယ်ဦးသိန်းစင်အစိုးရချပေးလိုက်တဲ့မဟာဗျူဟာနန်းတရာကိုဖွင့်ပြီးတဲ့နန်းပေါ်မှာခင်းလာတဲ့တရာပေါ်လိုက်ပါလို့ legitimacy ယူတာဖြစ်တယ်ဒါတန်းတော်နဲ့ဦးသိန်းစင်အစိုးရနဲ့တော်ဆန်းစုကြည်ကလက်တွဲဆောင်ရွက်ချင်တဲ့ဆိုတာဟာအတိအမြင်ပြပြီးတော့ပေါ်ဆောင်ရတာဖြစ်တယ်ဆိုတဲ့ဟာဒါသူ့ရဲ့မဟာဗျူဟာကနောက်တစ်ခါကသူဒီ NLD ကိုပြည်သူ့ပါတီအဖြစ်နဲ့ပြန်လာဒီဖောက်ချင်အဲ့တော့ကျွန်တော်ပြောချင်တာကဒီနေ့ပြည်ထဲမှာရှိတဲ့88တွေရောအကုန်လုံးပြောနေစကားရှိပါတယ် NLD ကိုဝိုင်းရတယ်ဟုတ်ကဲ့ဟုတ်ကဲ့တော်တော်တည်းတော့မတော်ဘူးယူကော့ဘွဲတော့မဝင်ဘူးသို့တော့နင်ပေါင်းတယ်ဆိုပြောတယ်ယူကော့ဘွဲဝင်တဲ့လူတွေကိုဒီကဒေါ်ဆန်းစုကြည်နဲ့ NLD ကို88ကဝိုင်းရမယ်ဆိုတဲ့စကားကိုကျွန်တော်သိထားပါတယ်ဟုတ်ကဲ့ကျွန်တော်မြေသားရက်ခံပြီးဖြတ်စင်အကြံပေးနေပါအဲ့ဒါကတော့ဘာလဲဆိုတော့ဝိုင်းရတဲ့ဆိုတဲ့စကားမျိုးကို NLD နဲ့လက်တွဲပါတယ်ကျွန်တော်ပြောချင်တယ်ဟုတ်ဘာကြောင့်လဲဆိုတော့ဝိုင်းရတဲ့ဆိုတဲ့စကားအောက်ဆီဂျင်ရောဗျာကိုယ်တိုင်တော့နီးမလောက်ဘူးအဲမီလောင်ချင်းအောင်အားပေးပြီနော်ဒါပြောကြတယ်အဲ့တော့ကျွန်တော်အဲ့လိုဖြစ်စေချင်မီလောင်ချင်းလည်းအားပေးရမယ်ကိုယ်တိုင်လည်းမီလောင်နိုင်ငံရေးဆိုတော့လိုအိုင်လိုအိုင်လိုအိုင်တိုင်းပြည်ပဲဟော88တရားဒီနေ့အသက်50နှစ်ညောင်းနေပြီဟုတ်တယ်အဲ့တော့ကျွန်တော်ပြောချင်တာတော့ NL ဒေါ်ဆန်းစုကြည်နဲ့ NLD ကိုဝိုင်းရမယ်ဆိုရဲမူဝါဒကိုပြင်ဆင်ပြီးတော့ဒေါ်ဆန်းစုကြည်နဲ့ NLD ကိုလက်တွဲမယ်ဆိုရဲကျွတ်ကျွတ်အောင်ကြောင်းစေချင်တယ်ဝိုင်းရတယ်ဆိုတော့မပေါဘူးဘီနာရန်လာတယ်အန်ရီဘေးမခမှာအန်ရီဘေးခမှာဆိုလို့နောက်ဆက်မှာဆိုလို့ကာရတယ်ဆိုလည်းပြင်စည်းဆိုတဲ့ဘောတက်ရောက်တယ်လက်တွဲတယ်ဆိုတဲ့ဘောကနိုင်ငံရေးမှာအတွင်းစီးလက်ချင်းချိန်ခါအဲ့တော့ဒေါ်ဆန်းစုကြည်နဲ့ရှင်းတဲ့ရှင်းတယ်ဝိုင်းရတယ်ဆိုတဲ့ကားတယ်ရှင်းတဲ့ရှင်းကဒေါ်ဆန်းစုကြည်လက်တွဲပါလက်တွဲဆိုတာအေးတူကူမြအောင်လဲတူရှုံးလဲတူကတ္တမတူတယ်ဆိုတော့ပြောပါကောင်းပြီလားကောင်းတယ်နော်အဲ့တော့ဒေါ်ဆန်းစုကြည်ကို88အင်အားစုကဝိုင်းရမယ်ဆိုတဲ့
ကျွန်တော်တန်ဆာမှာတော့ဆန်းစုကြည်နဲ့မင်းကိုယ်နဲ့ကဘူးကြီးဦးဆောင်နဲ့ဖြစ်တဲ့ရှင်းနိုင်ငံကြီးအင်အားစုကလို့တော့တော့ဆန်းစုကြည်ကိုလက်တွဲမယ်ဆိုတော့ကြွကြွတန်ဘူးကြောင်းနဲ့တက်တော့ပြီးတော့တော့ဆန်းစုကြည်ကမနိုင်ငံကြီးမှာရေဝုန်းနဲ့ဘယ်နေရာမှမဆိုတော့တော့ဆုနဲ့နှိပ်ပြီးတော့လက်တွဲလိုက်ပါဘူးကျွန်တော်အားလုံးကိုဒီနေရာနေဖြစ်တဲ့ရှင်းတဲ့အားလုံးကိုလက်တွဲပါလို့